ဟင်္ဒရာခရိုင်လန်ဦးစီးဌာနရဲ့လန်ခင်းပစ္စည်းများအိတ်ဖွင့်တင်တာပိတ်ချင်ထန်နောက်ကျတင်သွင်းခဲ့တဲ့လုပ်ငန်းရှင်ချို့ကိုဝန်ထမ်းတွေကလက်ခံမှုရှိခဲ့ပါတယ်အဲ့ဒီတင်တာဖွင့်ပွဲကိုဟင်္ဒရာခရိုင်လန်ဦးစီးဌာနရောက်မှာဂျွန်လ9ရက်နေ့ကပြုလုပ်ခဲ့တာဖြစ်ပြီးအေအော်ဒီတန်းဒေတာကြီးလန်ဦးစီးဌာနညွှန်ကြားရေးမှူးဦးဆောင်တဲ့တင်တာစီစစ်ရွေးချယ်ရေးဖွဲ့ကက
ဒီနေ့ကျွန်တော်တို့ရွေးချယ်ရဖွဲ့မှာပါဝင်တဲ့လမ်းဦးစီးဌာနကအရာရှိတူကလည်းအခုလိုပြောပါတယ်။ဟုတ်မနေ့ကတော့ခုနှစ်ရက်6လတစ်ထောင်16မှာဟင်္ဒရာခရိုင်ရဲ့ဒီတင်နာအမှတ်1နေဆုံး2016ကိုဖွင့်ပါတယ်။စုပေါင်းလောက်ကတော့20လေးခုရှိတာပေါ့။ဟင်္ဒရာမြို့နယ်အနေနဲ့20လေးခုပါပါတယ်။ဒီမှာစက်တနာရီ၈ပိုင်းအချိန်မီရောက်တဲ့ဘုံတွေကိုကျွန်တော်တင်နာစီကံအတိုင်းဖွင့်ပေးပြီးတော့စက်
မပေးပါဘူး 11 ရောက်တန်ကအမှတ်တမ်းရယူခဲ့မှုရာတမတ်ချဲ့အမီတင်တာတင်သွင်းသူတွေကိုသာလက်ခံခဲ့တယ်လို့ဆိုတဲ့ပုံနဲ့မှာအိတ်ဖွင့်တင်တာပိတ်ခြင်းထက်မိနစ်20ခန့်အထိနောက်ကျတင်သွင်းခဲ့သူလုပ်ငန်းရှင်တို့ကိုဝန်ထမ်းတွေကလက်ခံမှုရှိခဲ့တာကိုလည်းတွေ့ရပါတယ်ဒီလိုတင်တာတင်သွင်းခွင့်ရခဲ့သူတွေထဲမှာတင်တာစီစစ်ရွေးချယ်ရေးအဖွဲ့ကအုပ်ချုပ်ရေးအရာရှိကြီးတူရဲ့မိသားစုဝင်လုပ်ငန်းရှင်တွေလည်းပါဝင်ခဲ့ပါတယ်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတင်တာစီစစ်ရွေးချယ်ရေးအဖွဲ့ဥက္ကဋ္ဌဟင်္ဒရာခရိုင်လမ်းဦးစီးဌာနရဲ့လက်ထောက်ညွှန်ကြားမှုမြို့ပြဦးရနိုင်စောကိုလည်းဆက်သွယ်မေးမြန်းခဲ့ပါတယ်အဲ့ဒီဖြစ်စဉ်ပေါ်သူ့အနေနဲ့တေချာမသိရှိကြောင်းပြန်လည်ဖြေကြားခဲ့ပါတယ်။အိတ်ဖွင့်တင်တာပေါ်နဲ့ပတ်သက်တဲ့တင်တာရရှိမှုတွေပါဝင်အခြားသိလိုတဲ့အချက်အလက်တွေကိုသိနိုင်ဖို့ဟင်္ဒရာခရိုင်လမ်းဦးစီးဌာနမှရုံးအဖွဲ့ကိုတွားရောက်မေးမြန်းခဲ့ပေမဲ့ဂျွန်လ၈ရက်နေ့နေ့လယ်ပိုင်းအချိန်ထိစီးရင်ပြီးစီးမှုမရှိသေးတာကြောင့်မဖြေကြားနိုင်တဲ့ကြောင်းပြန်လည်ပြောကြားပါတယ်။